ကရင်အိမ်ပြန်ဖို့လုပ်နေတော့ဖုန်းပြောနေတဲ့လူတစ်ယောက်ကသူ့ဆိုင်ကယ်ပေါ်ရုတ်တရက်ခုန်တက်လာပြီးချက်ချင်းထွက်ခွာဖို့တိုက်တွန်းခဲ့တယ်သူဇဝေဇဝါဖြစ်သွားပေမဲ့လူလားစွာနဲ့ပဲထိုလူကိုတွားလို့ရစီပို့ဆောင်ပေးခဲ့တယ်ထိုလူကဘလောက်ကြလဲလို့မေးတဲ့အခါကရင်ကရင်မောင်းဖြစ်ပထမဆုံးအကြိမ်မို့လို့စိတ်ကြိုက်ပေးပါလို့ပြောလိုက်တယ်အဲ့ဒီလိုနဲ့ပဲကရင်ဟာသူ့ရဲ့ပထမဆုံးဝင်ငွေကိုရရှိခဲ့တယ်ဒီအလုပ်ကမဆိုးဘူးလို့သူခံစားရတာကြောင့်လူစီကားတဲ့နေရာကိုတွားပြီးနောက်ထပ်ခရီးသည်ကိုစောင့်ခဲ့တယ်မမျှော်လင့်ဘဲသူ့ရဲ့လုပ်ဖို့ကင်ဖက်တွေကသူ့ကိုမောင်းထုတ်ခဲ့ကြတယ်အဲ့ဒီအချိန်မှာပဲအလင်းလိုနေတဲ့ဆိုင်ရှင်တယောက်ကသူ့စီချင်းကပ်လာတယ်ကရင်ကသူ့ကိုအချိန်မီပို့ဆောင်ပေးခဲ့ပြီးဈေးနှုန်းကိုလည်းကိုယ်တိုင်ပဲထက်သတ်မှတ်ခဲ့တယ်အဲ့ဒီညမှာကရင်ဟာရင်ကြောပိတ်ဆို့မှုမှာပိတ်မိနေရင်သူ့ရဲ့တတိယမြောက်ခရီးစဉ်ကိုရရှိခဲ့တယ်ဒါပေမဲ့ရောက်တဲ့အခါမှာတော့ထိုလူကပတ်စံမပေးဘဲအတွင်းထဲကိုပြေးဝင်သွားခဲ့တယ်ကရင်အဲ့ဒီမှာစောင့်နေခဲ့တဲ့စွန့်ပစ်ထားတဲ့အင်တင်နာတစ်ခုကိုသူသတိပြုမိသွားပြီးအိမ်က TV လိုင်းမကြည့်တာကိုတတိယသွားတဲ့ကလေးတွေ TV မကြည့်ရတာကြာပြီလေဒါကြောင့်သူကအလုသမားခေါင်းဆောင်ကိုမေးကြည့်ရာအင်တင်နာကိုအလကားပေးလိုက်တယ်အဲ့ဒီအချိန်မှာပဲအရင်ခီးတဲ့ပြန်ရောက်လာပြီးတလစာနဲ့ညီမျှတဲ့ငွေဆက်ကူ2ရွက်ကိုသူ့ကိုကမ်းပေးခဲ့တယ်ကရင်ကပတ်စံကိုပြန်ပေးခြင်းပေမဲ့ထိုလူကပြုံးပြီးထွက်သွားခဲ့တယ်ကရင်ကထိုပတ်စံကိုအကြာကြီးစိုက်ကြည့်နေပြီးနောက်ဆုံးမှာတော့လက်ခံလိုက်တယ်ဒါဟာသူ့အတွက်အံ့ဩစရာကောင်းတဲ့နေ့တစ်နေ့ပါပဲသူပတ်စံလည်းရခဲ့တယ်လို့ကလေးတွေအတွက်အင်တင်နာလည်းရခဲ့တယ်လမ်းမှာသူတီးဆိုင်တစ်ဆိုင်ကိုတွေ့ခဲ့တယ်သူ့ဘဝမှာပထမဆုံးအကြိမ်ဖြစ်တစ်တီးအချို့ကိုဝယ်ခဲ့တယ်ဒါပေမဲ့ကံကြမ္မာကနောက်ပြောင်တတ်ပါတယ်လမ်းခုလက်မှာအိပ်ပြဲသွားပြီးတစ်တီးတွေအများကြီးမြေကြီးပေါ်ပြုတ်ကျကုန်တဲ့အိမ်ပြန်ရောက်တဲ့အခါကရင်ကအင်တင်နာကိုတက်ဆင်လိုက်တဲ့အောင်မြင်မှုအရသာကိုခံစားရပြီးဒါတွေအားလုံးဟာသူ့ရဲ့ဆိုင်ကယ်ကြောင့်ပါအဲ့ဒီညမှာသူဟာကလေးတွေနဲ့အတူဆိုင်ကယ်ဆေးပြီးအပူပစ္စည်းအသစ်အချို့တောင်ထည့်ခဲ့သေးတယ်နောက်တစ်နေ့မှာတော့သူဟာဆိုင်ကယ်တက်စီလုပ်ငန်းကိုတရားဝင်စတင်ခဲ့တဲ့ဘဝကတဖြည်းဖြည်းဒိတ်တိုးတက်လာခဲ့တဲ့တနေ့မှာတော့ကရင်ကပစ္စည်းပို့တဲ့အလုပ်တစ်ခုကိုလက်ခံခဲ့တယ်သူဟာရင်နှန်းနဲ့အတူထွက်ခွာခဲ့ပေမဲ့သူ့ဆိုင်ကယ်ကရုတ်တရက်ဆက်ရက်သွားခဲ့တယ်သူဆက်ပြန်နိုးနိုင်တဲ့အချိန်မှာတော့ရင်နှန်းကမရှိတော့ဘူးရှာဖွေလို့မတွေ့တဲ့နောက်မှာတော့သူ့စိတ်ထဲမှာမကောင်းတဲ့အတွေ့တစ်ခုဝင်လာတယ်သူရေခဲတက်တာကိုအိမ်သေးသွားခဲ့ပေမဲ့အကြာကြီးဝေခွဲမရဖြစ်ပြီးနောက်မှာတော့မဖွင့်ဖြစ်ခဲ့ဘူးနောက်တစ်နေ့မှာသူအဟောင်းတန်းကိုသွားခဲ့တယ်ဝယ်မဲ့သူကငါသူညပေးပေမဲ့နီးလုံးတယ်လို့သူခံစားရတယ်သူတစ်ချက်သားသူတွေကိုထပ်မေးကြည့်ပေမဲ့စိတ်တိုင်းမကြသေးဘူးအဲ့ဒီနောက်မှာကလားအုံငတ်တွေအပြည့်တင်ထားတဲ့ကားတစ်စီးကိုသူတွေးလိုက်တယ်ကလားအုံငတ်တကောင်ပျောက်ဆုံးသွားလို့သူအလုတ်ပြုတ်ခဲ့ဘူးလားကိုရုတ်တရက်တတိယသွားတယ်အကယ်၍သူသာဒီရေခဲတက်တာကိုရောင်းလိုက်ရင်တခြားတစ်ယောက်အလုတ်ပြုတ်သွားနိုင်တယ်နောက်ဆုံးမှာတော့ကရင်ကရေခဲတက်တာကိုပြန်ပေးခဲ့တယ်ပိုင်ရှင်ကသူ့ရဲ့ရွေးချယ်မှုအပေါ်အရန်ကျေနပ်သွားပြီးမုတ်ဖိုးဖြစ်ဆက်ငါသူညကြော်ပေးခဲ့တယ်တရားဝင်အလုတ်လောက်ကင်ခွင့်လက်မှတ်ကိုလည်းပေးခဲ့တယ်ဒါကြောင့်ကျင်နာမှုကိုရွေးချယ်ခြင်းကကောင်းမွန်တဲ့ရလဒ်တွေကိုဆောင်ကျဉ်ပေးနိုင်ပါတယ်